ဒီနေ့သင်တို့နဲ့အတူလေးလာကြမယ်ကျွန်တော်တို့ဘုရားသခင်နှုတ်ကပတ်တော်ခေါင်းစဉ်ဟာတန့်ရှင်သောဝိပုယနေ့ဥပုန်နေ့ပဲဖြစ်ပါတယ်ဒီခေါင်းစဉ်ဟာနေ့တစ်ဆင့်ဥပုန်နေ့နဲ့ပတ်သက်တဲ့အမှန်တရားနှုတ်ကပတ်ကိုကျမ်းစာထဲမှာအတူလေးလာကြတဲ့အချိန်ကိုယူမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဟာဝိပုခြင်းဘာကြောင့်လိုအပ်တာလဲဆိုတာနဲ့ပတ်သက်ပြီးတစ်ချက်စဉ်းစားကြည့်ဖို့လိုပါတယ်ကျွန်တော်တို့ဟာကောင်းကင်မှာလွန်ကျူပြီးဒီမြေကြီးပေါ်ကိုမောင်းထုတ်ခံရတဲ့ဝိညာဉ်တွေဖြစ်ပါတယ်ဒါကြောင့်ဖျားသခင်နဲ့ဆက်ဆက်မှုကြားမှာအတိတ်ကအပြစ်တွေအလုံးအတွက်အပြစ်ခွင့်လွှင့်ခြင်းလိုအပ်ခဲ့ပါတယ်ဒီလိုနဲ့ဖြစ်တည်လာတာကဓမ္မဟောင်းကျမ်းစာရဲ့အတုံးနှုံးနဲ့ရစ်ပူဇော်ခြင်းဖြစ်ပြီးဓမ္မတိကျမ်းစာရဲ့အတုံးနှုံးနဲ့ဝိပုခြင်းဖြစ်ပါတယ်အတိတ်ပဲအတူတူပဲဖြစ်ပါတယ်ကျွန်တော်တို့အပြစ်ကိုခွင့်လွှတ်ပေးဖို့ဖျားသခင်ကိုတောင်းဖို့အတွက်ဝိပုခြင်းဆိုတာဖြစ်တည်လာတာပဲဖြစ်ပါတယ်ဝိပုခြင်းနဲ့မှာနေ့တိုင်းဝိပုရတဲ့ပုံမှန်မိရှုရရေးဝိပုခြင်းအပတ်တိုင်းဝိပုရတဲ့ဥပုံနေ့နဲ့နှစ်တိုင်းဝိပုရတဲ့ပွဲတော်တွေရှိပါတယ်ကျွန်တော်တို့ရဲ့အပြစ်ဒုစရိုက်တွေအလုံးခွင့်လွှတ်ခံရဖို့အတွက်ဖျားသခင်နဲ့ဖျားသခင်ရဲ့လူမျိုးသားမှာဝိပုခြင်းဆိုတဲ့ဆက်ဆက်မှုအစပြုလာတာဖြစ်ပါတယ်အပြစ်တစ်ခုခုခွင့်လွှတ်မှုအတွက်စက္ကရရတဲ့ဝိပုခြင်းရှိတယ်လို့ဖျားသခင်တွလောင်းပေးတဲ့တောင်းနဲ့ချီတဲ့ဂရုဏာတော်အတွက်ကျေးဇူးတင်ဖို့စက္ကရရတဲ့ဝိပုခြင်းတွေလည်းရှိပါတယ်အဲ့ဒါတွေကိုကျမ်းစာမှာမိရှုရယစ်မိတ္တဟာယယစ်ဆိုပြီးမှတ်တမ်းတင်ထားပါတယ်ဒီလိုပူဇော်ခြင်းအမျိုးမျိုးကဖျားသခင်နဲ့ဖျားသခင်ရဲ့လူမျိုးကိုဆက်နွယ်ပေးခဲ့ပါတယ်ဒီနေ့ခေတ်မှာအဲ့ဒါတွေကိုဝိပုခြင်းလို့ခေါ်ကြပါတယ်အဲ့ဒီထဲမှာမှဒီနေ့ဥပုန်နေ့ဝိပုခြင်းနဲ့ပတ်သက်ပြီးဖျားသခင်ကငါကတင်တို့ရဲ့ဖျားသခင်ဖြစ်ပြီးတင်တို့ဟာငါလူမျိုးဖြစ်တဲ့အရေးကြီးတဲ့လက္ခဏာတသက်ရဲ့ဖြစ်ဒီဥပုန်နေ့ကိုတည်ထောင်ခဲ့တယ်ဒါကြောင့်ဥပုန်နေ့ဟာတင်တို့အတွက်အရန်ကိုတန့်ရှင်းစေလိမ့်မယ်လို့ပြောခဲ့ပါတယ်ဒါကြောင့်ဥပုန်နေ့ဝိပုခြင်းကိုတန့်ရှင်းရနေဆိုပြီးကျမ်းစာကဖော်ပြထားပါတယ်တချို့ကဒီလိုအများကြီးပြောကြပါတယ်ဒီအတိုင်းဖျားသခင်ကိုယုံကြည်ုံပဲပြညတ်တော်နဲ့စီမင်းစည်းကမ်းတွေဘာလိုအပ်လို့လဲသူတို့ဟာဖျားသခင်ရဲ့အလိုတော်ကိုကောင်းကောင်းနားမလည်တဲ့အတွက်ဒီလိုပြောကြတာပါနိုင်ငံတစ်ခုမှာရှင်မြင်ကအမိန့်တစ်ခုကိုချလိုက်တယ်ဆိုပါစို့မိသားစုဝင်တို့ရှင်မြင်ချတဲ့အမိန့်ဟာစောင့်လို့ရတယ်လို့မစောင့်လို့လည်းရတဲ့အမိန့်ဖြစ်ပါသလားရှင်မြင်ချတဲ့အမိန့်ကိုမစောင့်မှုဆိုတာဟာအဲ့ဒီအမိန့်ကိုတရားဝင်ကြေညာတဲ့ဘုရင်ကိုဘယ်လိုလုပ်တာပါလဲလစ်လျူရှူတာဖြစ်ပြီးမထီမဲ့မြင်ပြူတာပဲဖြစ်ပါတယ်တင်ဘလောက်ပဲပြောပြောငါတို့နားထောင်မှာမဟုတ်ဘူးဒီလိုဖြစ်မဲ့ဆိုရင်အမိန့်ကိုချတဲ့ရှင်မြင်ကိုမထိမဲမြင်ပြုတာပဲဖြစ်သွားပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ဟာလည်းပြညတ်ကိုပဲအရေးကြီးတယ်လို့မှတ်ယူတာထက်ပြညတ်တော်ကိုတရားဝင်ကြေညာပေးပြီးနောက်ဆုံးမှကျွန်တော်တို့ကိုကောင်းကြီးပေးစင်တဲ့ဖခင်ရဲ့ကောင်းမြတ်တဲ့အမိန့်တော်ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့တုန်သင်မှုကိုလိုက်နာဖို့ကြိုးစားနေတာမဟုတ်ဘူးလားခရစ်တော်ဟာဒီမြေကြီးမှာလူသားကိုကယ်တင်ဖို့အတွက်လွန်ခဲ့တဲ့နှစ်ပေါင်း2000ကဒီမြေကြီးကိုကြွလာပြီးတန်လွင်တောင်ပေါ်မှာကောင်းကင်ကိုတက်သွားတဲ့အခါဒီမြေကြီးမှာခြံထားတဲ့တောင်းဆိုချက်ရှိခဲ့ပါတယ်ဘယ်လိုတောင်းဆိုချက်တွေရှိခဲ့လဲဆိုတာကိုရှင်မသက်ခရစ်ဝင်အခန်း28အငယ်18မှာအတူကြည့်ကြရအောင်ယေရှုသည်အနီးပါသို့ချင်းတော်မူပြီးလျှင်ကောင်းကင်ဘုံ၌၎င်းမြေကြီးဘုံ၌၎င်းစီရင်ပိုင်သောအခွင့်တကူရှိသည်များတို့ကိုငါခံရပြီသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမဲတော်တားတော်တန်ရှင်သောဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလော့ငါသည်သင်တို့အားပေးသမျှသောပညာတော်တို့ကိုစောင့်ရှောက်စေခြင်းကစုံမဩဝါဒပေးကြလော့ငါသည်သင်တို့အားပေးသမျှသောပညာတော်တို့ကိုစောင့်ရှောက်စေခြင်းကစုံမဩဝါဒပေးကြလော့လို့မိန့်တော်မူတဲ့အတွက်ကျွန်တော်တို့ဘုရားသခင်ကပေးထားတာကဘာလဲကျွန်တော်တို့ဘာကိုဟောပြောရမှာလဲစုံမဩဝါဒပေးပြီးဘာကိုစောင့်ရှောက်စေရမှာလဲဆိုတာကိုစဉ်းစားကြည့်ကြရအောင်ရှင်ယောဟန်ခရစ်ဝင်အခန်း23အငယ်15ကိုအတူကြည့်ကြရအောင်ငါသည်တင်းတို့၌ပြုတ်တဲ့ကဲ့သို့ဒီမှာငါသည်ဆိုတဲ့သူဟာဘယ်သူပါလဲယေရှုခရစ်ကတင်းတို့၌ပြုတ်တဲ့ကဲ့သို့တင်းတို့သည်ဘယ်လိုလဲ
ယူဇေချင်းကပုံသက်တွေကိုပြခဲ့ပြီ။အလွယ်တကူပြောမယ်ဆိုရင်လက်တွေ့လှုပ်ခြင်းနဲ့အားလုံးကိုတွန့်တင်နေတဲ့မြင်ကွင်းဖြစ်ပါတယ်။ငါသည်တင်းတို့၌ပြုတ်တက်ခဲ့သို့တင်းတို့သည်ပြုတ်စေခြင်းကပုံသက်တွေကိုပြခဲ့ပြီလို့ပြောခဲ့ပါတယ်။ဒါဆိုရင်ခရစ်တော်ကကျွန်တော်တို့ကိုပုံသက်တွေပြတာကဘာတွေရှိတယ်လဲဆိုတာကိုကျွန်တော်တို့တစ်ချက်ရှာကြည့်ဖို့လိုပါတယ်။ရှင်ယောဟန်ခရစ်ဝင်အခန်းကြီး73ဟာခြေစေးခြင်းအခမ်းအနားလုပ်တဲ့အခါပေးတဲ့နှုတ်ကပတ်ဖြစ်ပါတယ်။ဒါပေမဲ့ခြေစေးခြင်းအခမ်းအနားတစ်ခုကိုပဲရည်ညွှန်းပြီးပေးတဲ့နှုတ်ကပတ်မဟုတ်ပါဘူး။ဧဝံဂေလိအမှုနဲ့ပတ်သက်ရင်ခရစ်တော်ကကျွန်တော်တို့ကိုပုံသက်တည်ပြတဲ့အခါသူ့ရဲ့ပုံသက်တည်တွေအားလုံးကိုလိုက်လျှောက်လှုပ်ဆောင်ကြရမှာဖြစ်ပါတယ်။လက်တွေ့လှုပ်ခြင်းနဲ့တွင်တင်ပေးတာဖြစ်လို့ကျွန်တော်တို့ကပုံသက်တည်ယူရမှာဖြစ်ပါတယ်။ဒါဆိုဘုရားခင်ကကျွန်တော်တို့ကိုတင်ပေးတဲ့ပညာတွေအလုံးထဲမှာဘယ်လိုအထိပ္ပယ်ကိုနှစ်ထားလဲဆိုတာကိုရှင်ယောဟန်ခရစ်ဝင်အခန်း14အငယ်15ကိုအတူကြည့်ကြရအောင်။ငါကိုချစ်ရင်ဘယ်လိုလဲ?ငါပညာတို့ကိုစောင့်ရှောက်ကြလော့။ဒီနေ့ခေတ်မှာပင်လယ်ကမ်းခြေကတဲလုံးလိုမျိုးခရိယန်တွေအများကြီးရှိပါတယ်။သူတို့ဟာအစင်မပြတ်ကျွန်တော်တို့ဟာယေရှုခရစ်တော်ကိုချစ်ပါတယ်။ဖျားသခင်ကိုချစ်ပါတယ်လို့ပြောကြပါတယ်။ဒီနေရာမှာငါ့ကိုချစ်ရင်ဘယ်လိုလုပ်ပါလို့ပြောလဲ။ငါပညာတို့ကိုအရင်စောင့်ရှောက်ကြလို့ပြောခဲ့ပါတယ်။အဲ့ဒီပညာထဲမှာဖျားသခင်ကကျွန်တော်တို့အတွက်နှစ်ထားတဲ့ချစ်ခြင်းမေတ္တာအများကြီးရှိတဲ့အတွက်ကြောင့်ပါပဲ။ရှင်ယောဟန်ခရစ်ဝင်အခန်း14အငယ်21ကိုတွားကြည့်ကြရအောင်။ငါပညာတို့ကိုရ၍စောင့်ရှောက်တော်သူသည်ဘယ်လိုလူမျိုးလဲ?အဲ့ဒီလူကတကယ်ဘုရားကိုတန်ဖိုးထားပြီးဘုရားသခင်ကိုချစ်တဲ့သူဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဘုရားသခင်ကပြောခဲ့ပါတယ်။သခင်ချစ်ပါတယ်ချစ်ပါတယ်။စကားနဲ့အခွန်တရာအခွန်တထောင်လောက်ပြောတာထက်သင်တို့ကငါရဲ့ပညာကိုတစ်ခါလောက်စောင့်ကြည့်ပါ။ငါပညာတော်ကိုရ၍စောင့်ရှောက်တော်သူသည်ငါကိုချစ်တော်သူဖြစ်ငါကိုချစ်တော်သူကိုငါခမဲတော်သည်ချစ်တော်မူမည်ငါသည်လည်းထိုသူကိုချစ်၍သူအားကိုယ်တိုင်ထင်ရှားမည်ဟုမိန့်တော်မူ၏အခန်းငယ်24ငါကိုမချစ်တော်သူသည်ဘယ်လိုလဲငါစကားကိုနားမထောင်ငါပညာကိုမဆောင်ဘူးလို့ပြောခဲ့ပါတယ်သင်တို့ကြားသောစကားသည်ငါစကားမဟုတ်ငါကိုဆေလွတ်တော်မူသောခမရော၏စကားတော်ဖြစ်၏။ဒါဆိုခရစ်တော်ကကျွန်တော်တို့ကိုတွင်တင်ပေးပြီးဆုံးမဩဝါဒပေးသည်မအားလုံးကျွန်တော်တို့ရဲ့ကယ်တင်ခြင်းအတွက်တကယ်အရေးကြီးပြီးဘုရားသခင်နဲ့ကျွန်တော်တို့ရဲ့ဆက်ဆံမှုဘုရားခင်နဲ့ကောင်းကင်အပြစ်သားဖြစ်တဲ့ကျွန်တော်တို့သားသမီးတွေရဲ့ဆက်ဆံမှုအတွက်လည်းမရှိမဖြစ်အရေးကြီးတဲ့ဆိုတာကိုကျွန်တော်တို့အားလုံးတွေ့ရှိနိုင်ပါလေ။ခရစ်တော်ကလွန်ခဲ့တဲ့နှစ်ပေါင်း2000ကဒီမြေကြီးကိုကြွလာပြီးကျွန်တော်တို့လူသားတွေကိုထာဝရကောင်းကင်နိုင်ငံပြန်သွားနိုင်တဲ့ပူဇော်ခြင်းနိလန်းကိုသင်ပေးခဲ့ပါတယ်။ပူဇော်ခြင်းနိလန်းဆိုတာကိုတနည်းနဲ့ပြောရရင်ဝိပုခြင်းနိလန်းပဲဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်အခန်း4အငယ်1ကိုအတူကြည့်ကြရအောင်။ယေရှုသည်ကိုယ်တိုင်ဗတ္တိဇံကိုပေးတော်မမူ။တပည့်တော်တို့သာလျှင်ပေးကြတော်လဲ။ယေရှုသည်ယောဟန်ထက်သာ၍များသောသူတို့ကိုတပည့်တော်ဖြစ်စေ၍ဗတ္တိဇံကိုပေးကြောင်းကိုပါရိရှဲတို့သည်ကြားပြီးဟုသခင်ပြားသိတော်မူသောအခါယူဒပြည်မှထွက်သွား၍ဂါလိလဲပြည်သို့တဖန်ကြွတော်မူစဉ်တွင်ရှမာရိပြည်အလယ်၌လျှောက်သွားရ၏။ယာကုပ်သည်မိမိသားယောသအားပေးသောမြေအကွက်နှင့်အနီးရှမာရိနှင့်ရှုခအမည်ရှိသောမြို့သို့ရောက်တော်မူ၏။ထိုအရ၌ယာကုပ်၏ရေတွင်ရှိ၏။ယေရှုသည်ခီးသွား၍ပင်ပန်းသောကြောင့်ရေတွင်သားမှထိုင်တော်မူ၏။ထိုအချိန်သည်6နာရီအချိန်ဖြစ်၏။ရှမာရိမိမတယောက်သည်ရေခတ်ခြင်းကလာ၍ယေရှုကငါတောက်ဖို့ရေပေးပါဟုထိုမိမအားမိန့်တော်မူ၏အကြောင်းမူကားတပည့်တော်တို့သည်စားစရာဝယ်ဝယ်ခြင်းကမြို့ထဲသို့သွားကြသည့်အခိုက်ဖြစ်သည်ထိုမိမကလည်းသင်သည်ယူဒလူဖြစ်လျက်ပင်ရှမာရိမိမဖြစ်သောအကျွန်ုပ်ကိုအဘယ်ကြောင့်တောက်ဖို့တောင်းသနည်းဟုဆို၏ဆိုသည့်အကြောင်းကယူဒလူတို့သည်ရှမာရိလူတို့နှင့်ပေါင်းဖော်ခြင်းမရှိယေရှုကလည်းဖျားသခင်ကျေးဇူးတော်ကို၎င်းငါတောက်ဖို့ရေပေးပါဟုဆိုတော်သူကအဘယ်သူဖြစ်သည်ကို၎င်းတင်းဒီတင့်လျင်ထိုသူကိုတောင်းလိုက်မည်ထိုသူသည်လည်းအသက်ရေကိုပေးလိုက်မည်ပြန်၍မိန့်တော်မူသောအခုရှုခဆိုတဲ့ရွာမှာမိမနဲ့အတူစကားပြောနေတဲ့မြင်ကွင်းဖြစ်ပါတယ်အခန်းငယ်20ကိုတွားကြည့်ကြရအောင်
ကျွန်ုပ်တို့ဘိုးဘေးများသည်ဤတောင်ပေါ်၌ကိုးကွယ်လေရှိကြ၏ယေရှုလင်မြို့၌သာကိုးကွယ်ရမည်ဟုသင်တို့သည်ဆိုတတ်ကြ၏ဟုလျှောက်လျင်ယေရှုကအချင်းမိတ်မှငါစကားကိုယုံတော့ဤတောင်သို့မလာယေရှုလင်မြို့သို့မသွားဘဲခမဲတော်ကိုကိုးကွယ်ရမည်အချိန်ကာလရောက်ဆဲရှိ၏သင်တို့သည်ကိုမသိသောအရာကိုကိုးကွယ်ကြ၏ငါတို့သည်ဘာကိုကိုးကွယ်ပါသလဲကိုသိသောအရာကိုကိုးကွယ်ကြ၏ဝိပုကျင်တိုင်းမှာရွေချက်ရှိပြီးအဲ့ဒီဝိပုကျင်ကတဆင့်ဘုရားသခင်နဲ့ကျွန်တော်တို့လူမျိုးသားမှာပြင်ညာစာချုပ်ချုပ်ထားတာရှိပါတယ်ဒါတွေကိုသိပြီးလှုပ်တဲ့ဝိပုကျင်ရှိတယ်လို့မသိဘဲနဲ့လှုပ်တဲ့ဝိပုကျင်လည်းရှိတယ်လို့ပြောခဲ့ပါတယ်ဘုရားသခင်ကဥပုပ်နှစ်ကိုတန့်ရှင်းရနေအဖြစ်သတ်မှတ်တော်မူတဲ့အကြောင်းကိုဖတ်မြောက်ရကြံအခန်းကြီး31ကနေတဆင့်အထူးရှာဖွေကြည့်ကြရအောင်တပန်ထာဝရဘုရားကတင်ဒီဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာငါသည်တင်တို့ကိုတန့်ရှင်းစေသောထာဝရဘုရားဖြစ်ကြောင်းကိုတင်တို့သိစေခြင်းကငါနှင့်တင်တို့၏သားစဉ်မြေဆက်ဆက်ကြ၌ဘာဖြစ်မှလဲလက္ခဏာတက်တည်ဖြစ်ဖို့ရဘာကိုဆောက်မှလို့ပြောလဲငါဥပုံနှစ်ကိုဆင်စစ်ဆောက်ရကြမည်ဘုရားသခင်ကတေချာပေါက်မိန်တော်မူခဲ့တဲ့အတွက်ဥပုံနှစ်နဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်တို့သိသင့်ပါတယ်ငါဥပုံနှစ်ကိုဆင်စစ်ဆောက်ရကြမည်ဘာဖြစ်ဖို့အတွက်လဲငါနှင့်တင်တို့၏သားစဉ်မြေဆက်ဆက်ကြ၌လက္ခဏာတက်တည်ဖြစ်ဖို့ရငါသည်တင်တို့ကိုဘယ်လိုလဲတန့်ရှင်းစေသောထာဝရဘုရားဖြစ်ကြောင်းကိုတင်တို့သိစေခြင်းကငါဥပုံနှစ်ကိုစင်စစ်ဆောင်ရကြမည်ဥပုံနှစ်သည်တင်တို့အားဘယ်လိုလဲတန့်ရှင်သောကြောင့်ထိုနေ့ကိုဆောင်ရကြမည်တန့်ရှင်ရနေဖြစ်လိမ့်မယ်လို့ပြောခဲ့ပါတယ်အဲ့ဒါအားလုံးကိုဘယ်သူကတင်ပေးခဲ့တယ်လဲဆိုရင်ဘုရားသခင်ကတင်ပေးခဲ့ပါတယ်ဘုရားသခင်ကဒီဥပုံနှစ်ဆိုတဲ့ဝိပုကျင်ကိုတတ်မှတ်ပေးပြီးဒီဥပုံနှစ်ကငါနဲ့တင်တို့ကြားမှာအရန်ထူးကြပြီးအရေးကြီးတဲ့လက္ခဏာတက်တည်ဖြစ်လိမ့်မယ်လို့ပြောခဲ့ပါတယ်ဒါဆိုဗနေမြောက်နေ့ကိုဥပုံနေ့ဖြစ်တတ်မှတ်ပြီးဒီနေ့ခေနေ့စနစ်မှာဘယ်နေ့ကြလဲဆိုတာကိုသိဖို့လိုအပ်ပါတယ်ကပောက်ချန်ခိုင်းနှင့်အငတ်၁ရဲ့တွင်တင်မှုကိုအထူးကြည့်ကြရအောင်ထို့သောကောင်းကင်မြေကြီးနှင့်တကွခတ်သိမ်းသောတစားတို့သည်ပြည်စည်းလျက်ရှိကြ၏တတမနေ့ရဲ့ရောက်လင်ဘုရားသခင်သည်ဖန်ဆင်းသောအမှုကိုလက်ဆက်တတ်တော်မူခဲ့ပြီးသည်ဖြစ်၍ဗနေမြောက်နေ့လို့ပြောလဲတတမနေ့လို့ပြောခဲ့ပါတယ်တတမနေ့ရဲ့ရောက်လျင်ဘုရားသခင်သည်ဖန်ဆင်းသောအမှုကိုလက်ဆက်တတ်တော်မူခဲ့ပြီးသည်ဖြစ်၍ဖန်ဆင်းသမျှတော်အမှုရာတို့သည်ပြည်စည်းပြီးမှထိုတတမနေ့၌ဘယ်လိုနေခဲ့ပါသလဲငြိဝိစွာနေတော်မူတဲ့အတွက်အဲ့ဒီနေ့ကိုဥပုံနေ့လို့ခေါ်ခဲ့ပါတယ်ထိုတတမနေ့၌ငြိဝိစွာနေတော်မူ၏ထိုတတမနေ့ကိုဘုရားသခင်သည်ကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောထိုအမှုရာအလုံးစုံတို့သည်ပြည်စည်းသောကြောင့်ထိုနေ့ရ၌ငြိဝိစွာနေတော်မူ၏ကျမ်းစာထဲမှာဥပုံနေ့ဟာတန့်ရှင်တဲ့နေ့ဖြစ်ပြီးအနာယူသည်လို့အဓိပ္ပာယ်ရတဲ့နေ့ဖြစ်ပြီးတော့ကောင်းကြီးခံရတဲ့နေ့ဖြစ်တယ်လို့ပြောနေပါတယ်ဒီလိုအဓိပ္ပာယ်တွေကိုဘုရားသခင်ကဒီဥပုံနေ့ထဲမှာထည့်သွင်းထားပါတယ်ဥပုံနေ့ဝိပုခြင်းမှာဘုရားသခင်ကဗာဂရီကိုပေးခဲ့ပါသလဲကောင်းကြီးမင်္ဂလာကိုဂတိပေးခဲ့ပြီးအဲ့ဒီနေ့ကိုကျွန်တော်တို့ကောင်းကင်လူမျိုးတွေတန့်ရှင်းတဲ့ပုံစံအဖြစ်ပြောင်းလဲသွားတဲ့နေ့အဖြစ်သတ်မှတ်ထားခဲ့ပါတယ်။ပြီးတော့ဘုရားသခင်ဟာဥပုံနေ့ကိုထာဝရငြိမ်ဝတ်ခြင်းရဲ့လက္ခဏာတည်းတည်းတစ်ခုဖြစ်စေပါတယ်။အဲ့ဒါနဲ့မကဒီဥပုံနေ့အဖြစ်ဘုရားသခင်နဲ့ဘုရားရဲ့လူမျိုးကြားလက္ခဏာတည်းတည်းဖြစ်စေပြီးငါကတင်တို့ရဲ့ဘုရားသခင်ဖြစ်ပြီးတင်တို့ကငါရဲ့လူမျိုးဖြစ်တယ်ဆိုတာကိုသိစေမယ်လို့ပြောခဲ့ပါတယ်။ဒီလောက်တောင်ဥပုံနေ့နဲ့ပတ်သက်ပြီးကြီးကြီးမားမားအလေးထားခဲ့ပါတယ်။အရေးကြီးတဲ့အတွက်ကြောင့်သိပြီးဝေပြူကြရပါမယ်ပထမဥပုံနေ့ဟာတတမနေ့ဖြစ်ပါတယ်ဖတ်မြောက်ကျမ်းအခန်း20အငယ်8ကိုအတူကြည့်ကြရအောင်ဥပုံနေ့ကိုတန့်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လောပညာတော်ဆယ်ပါးဆိုတာဘုရားသခင်ရဲ့အလိုတော်ကိုပညာဆယ်ချက်အဖြစ်ချုပ်ထားတာဖြစ်ပါတယ်အဲ့ဒီပညာတော်ဆယ်ပါးတဲ့က၄ချက်မြောက်ပညာကဘာလဲဥပုံနေ့ကိုတန့်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လောဘယ်သူကထည့်ထားခဲ့တာပါလဲကျွန်တော်တို့ဘုရားသခင်ကထုထွင်းထားခဲ့တာပါလူရဲ့လက်ကိုငှားပြီးကြောက်ပြားပေါ်မှာထုထွင်းတာမဟုတ်ဘဲနဲ့ဘုရားသခင်ကိုယ်တိုင်ပြုလုပ်ခဲ့တာဖြစ်ပါတယ်ဥပုပ်နေ့ကိုတန့်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လို့6ရက်ပတ်လုံးအလုံးမျိုးကိုစူးစမ်း၍လှုပ်ဆောင်တော့တတမနေ့ရက်သည်သင်းဘုရားခင်ထာဝရဘုရား၏ဥပုပ်နေ့ဖြစ်၏ထိုနေ့၌တင်မဆာ၍တင်းဤသားသမီးကျုံယောက်ျားမိန်းမတလိษံတင်းဤတကားတွင်၌နေသောဧည့်သည်အာဂန်တို့သည်အလုံးမလုံးရအကြောင်းမူကားထာဝရဘုရားသည်မိုးကောင်းငင်မြေကြီးသမုတ်တရာရရရှိသည်များတို့ကို
6ရက်တွင်ဖန်ဆင်း၍တတ္တမနေ့ရက်၌ညင်ဝတ်စွာနေတော်မူ၏ထို့ကြောင့်ထောရဘုရားသည်တတ္တမနေ့ရက်ကိုဘယ်လိုလုပ်ခဲ့ပါသလဲကောင်းကြီးပေး၍နောက်ထပ်ဘယ်လိုလဲတန့်ရှင်းစေတော်မူ၏ဥပုပ်နေ့ဟာကပောက်ကြမှာတတ္တမနေ့ဖြစ်ပါတယ်ဘုရားသခင်ကကောင်းကြီးရတဲ့နေ့အဖြစ်သတ်မှတ်ပြီးဘုရားသခင်ရဲ့လူမျိုးကြားလက္ခဏာသက်တည်အဖြစ်တီထောင်ခဲ့ပါတယ်ကျွန်တော်တို့ယေဇကျေလအခန်းကြီး22မှာရှိတဲ့ဂျိုဒင်ဟော့စကကိုတစ်ချက်ကြည့်ကြရအောင်အခန်းကြီး22အခန်းငယ်23တဖန်အရှင်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားတင်ဆင့်ဆိုရမည်မှာအမျက်ထွက်သောနေ၌မိုးမရွာတင်သည်မိုးရေကိုမခံရသောပြည်ဖြစ်၏ထို့ပြည်အလယ်၌ပရောဖက်တို့သည်တင်ဖွဲ့ခြင်းကိုပြုကြပြီးဟောက်၍အကောင်ကိုကိုက်ဖြတ်သောရှင်သေးကဲ့သို့လူတို့ကိုကိုက်စားကြ၏ဗန္နာများနှင့်အဖိုးတိုက်သောဥစ္စာများကိုဘယ်လိုလဲဝိညာဏအခြေအနေကိုဘုရားသခင်ကရှင်းရှင်းလင်းလင်းပြသနေပါတယ်ဗန္နာများနှင့်အဖိုးတိုက်သောဥစ္စာများကိုလူယူကြ၏ထပ်ဘယ်လိုလုပ်လဲပြည်အလယ်၌မုတ်ဆိုးမတို့ကိုများပြားစေကြ၏ယုဘရဟိတ်တို့သည်လည်းငါ၏တရားကိုဘယ်လိုလုပ်လဲဘုရားသခင်ရဲ့တရားတော်ကိုအလုံးဖြတ်နေတယ်လို့ပြောခဲ့ပါတယ်ယေဘရဟိတ်တို့သည်လည်းငါ၏တရားကိုဖြတ်၍ငါ၏တန့်ရှင်ရာဌာနကိုလည်းညှဉ်းညူစေကြ၏တန့်ရှင်သောအရာမတန့်ရှင်သောအရာတို့ကိုမပိုင်းခြားစင်ကြယ်သောအရာမစင်ကြယ်သောအရာတို့ကိုယောနှော့ကြ၏ငါ၏ဥပုံနေတို့မှလည်းဘယ်လိုလဲမျက်နှာလွှဲကြ၏သူတို့အလယ်၌ငါသည်ရှုပ်ရှားခြင်းကိုခံရ၏သူတို့သည်ငါဥပုံနေကိုအခြားနေကဲ့သို့ကျင့်ကြသည်သူတို့ဟာဥပုံနေကိုမရှာဖွေမကြည့်ရှုကြတော့ဘဲဂယုမဆိုင်ကြတာကိုဆိုလိုတာပါထို့ကြောင့်ငါ၏လူမျိုးတို့သည်ငါ့ကိုယိုသေးကိုးကွယ်ကြတော့မည်မဟုတ်ပေဖျားသခင်ဟာဥပုံနေမဆောင်တဲ့သူတွေနဲ့ပတ်သက်တဲ့သူ့ရဲ့သဘောထားကိုရှင်းရှင်းလင်းလင်းပြောနေပါတယ်ဒါဆိုသူတို့ရဲ့ဝိညာဏပုံစံနဲ့ပတ်သက်ပြီးအခန်းငယ်29မှာကြည့်ကြရအောင်မင်းတို့ဒီလေအကောင်ကိုကိုက်ဖြတ်တော့ဘာနဲ့တူလဲတော်ခွေကဲ့သို့ပြည်လည်း၌ဖြစ်၍မတရားသောစီးပွားကိုရှာလို့တော့ငါလူအသက်ကိုကယ်ပါသလားတတ်ပါသလားလူအသက်ကိုတတ်၍သူတစ်ပါးတို့ကိုတုတ်တင်ပယ်ရှင်းတတ်ကြ၏ကျွန်တော်တို့ဘုရားသခင်ကဒီမြေကြီးကိုကြွလာပြီးရင်းညင်တရားသည့်အမှန်တရားကိုတည်ထောင်ပြီးတော့ဥပုံနေပညာကိုသိစေပြီးပသခအမှန်တရားကိုပြန်ရှာဖွေပေးတဲ့အကြောင်းရင်းဟာကျွန်တော်တို့ဝိညာဉ်ကိုတည်ခြင်းတဲ့ကနေကယ်နှုတ်ပြီးကောင်းရဲ့နိုင်ငံခေါ်ဆောင်ခြင်းလို့ပဲမဟုတ်ပါလားဒါပေမဲ့ရှေ့ဆောင်နေတဲ့ခေါင်းဆောင်တွေဟာအကောင်ကိုကိုက်ဖြတ်တဲ့တော်ခွေလိုမတရားတဲ့စီးပွားကိုရှာဖို့အတွက်လူအသက်ကိုတတ်ပြီးသူတစ်ပါးတို့ကိုတုတ်တင်ပယ်ရှင်းနေကြတယ်လို့ပြောခဲ့ပါတယ်သူတို့ဟာမဝင်ဘဲနဲ့ဝင်လူတဲ့သူတွေကိုလည်းမဝင်နိုင်အောင်ကောင်းကင်နိုင်ငံလမ်းကိုပိတ်နေတယ်လို့ပြောခဲ့ပါတယ်။အခန်းငယ်29ကိုပြန်ကြည့်ကြရအောင်။မင်းတို့ဒီလေအကောင်ကိုကိုက်ဖြတ်သောတော်ခွေကဲ့သို့ပြည်အလယ်၌ဖြစ်၍မတရားသောစီးပွားကိုရှာလိုသောငါလူတက်ကိုတတ်၍သူတစ်ပါးတို့ကိုတုတ်တင်ပယ်ရှင်းတတ်ကြ၏။ပရောဖက်တို့ကလည်းအရှင်ထာဝရဘုရားမိန်တော်မူသည်ဟုထာဝရဘုရားမိန်တော်မမူဘဲအချီးနှီးသောအရာကိုမြင်၍မုသာစကားကိုဟောပြောလျက်သူတို့ကိုအင်္ဂလိပ်နှင့်မွန်းမှန်ကြ၏။မှန်လားမှန်လားသူတို့ဒီလိုပြောမယ်ဆိုတာကိုကျမ်းစာကကြိုတင်ရေးထားပါတယ်အစအမအဆုံးတိုင်အောင်သိမြင်တော်မူတဲ့ဘုရားသခင်ကခေတ်ကာလတွေအားလုံးကိုကြည့်ရှုနေတော်မူတာကိုသင်တို့ခံစားမိကြပါသလားဒီပရောဖက်တွေကဒီခေတ်ကိုလာမကြည့်ပဲနဲ့ဘယ်လိုလုပ်သိနိုင်မှာလဲဘုရားသခင်ကယာရိတော်အပြင်ပြသပြီးသိစေတဲ့အတွက်ဒီလိုမှတ်တမ်းတင်နိုင်တာပဲမဟုတ်ပါလားရှင်မသက်ခရစ်ဝင်အခိုင်ခုနှစ်အငယ်15ကိုအတူကြည့်ကြရအောင်အတွင်း၌ကြံတန်းသောတော်ခွေဖြစ်လျက်တိုးရီကိုခြုံ၍တင်တို့ရှိရသူလာသောမိစ္ဆာပရောဖက်တို့ကိုသတိနှင့်ဆောင်ကြလောအတွင်း၌ကြံတန်းတဲ့တော်ခွေတွေရဲ့စစ်မှန်တဲ့ပုံစံကိုပရောဖက်ယေဇကျေလနဲ့အတူညီတဲ့ပုံမမာစကားနဲ့ယေရှုခရစ်ကဘယ်လိုပြောနေလဲဆိုတာကိုအခန်းငယ်16မှာကြည့်ကြရအောင်သူတို့၏အကျင့်ကိုထောက်၍သူတို့၏သဘောကိုတိကျလိမ့်မည်။စုပင်၌သပြစ်သီးကိုဆွတ်တတ်သလား။စုလိပင်၌တင်မောသဖန်းသီးကိုဆွတ်တတ်သလား။ကောင်းသောအပင်သည်ကောင်းသောအသည်မကောင်းသောအပင်သည်မကောင်းသောအသည်ကိုတိတတ်၏။ကောင်းသောအပင်သည်မကောင်းသောအသည်မကောင်းသောအပင်သည်ကောင်းသောအသည်ကိုမတိနိုင်။ကောင်းသောအသည်မတိသောအပင်ရှိသည်များတို့ကိုခုတ်လဲ၍မိထဲသို့ချလိုက်တတ်၏။တို့ဖြင့်လင်ထိုပရောဖက်တို့၏အကျင့်ကိုထောက်သောသူတို့၏သဘောကိုတိကျလိမ့်မည်။ဒီလိုမိစ္ဆာပရောဖက်နဲ့ပတ်သက်လို့ပြောပြီးမှနောက်ဆက်ပြောထားတဲ့နှုတ်ကပတ်ကိုကောင်းကောင်းကြည့်ကြပါ
ယေရှုခရစ်တော်ကမိစ္ဆာပရောဖက်တွေရဲ့လက္ခဏာယန္တာပတ်သက်လို့ဗာပြောထားပါတယ်အခန်းငယ်21တခင်ဟုငါ့ကိုလျှောက်တော်သူတိုင်းကျွန်တော်တို့ဘုရားသခင်ချစ်ပါတယ်ပြောတဲ့သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်၏အလိုကိုဆောင်တော်သူသာလျှင်ဝင်ရလိမ့်မည်ထိုနေ့၌ကတခင်ကျွန်တော်တို့သည်ကိုတော်ခွင့်နှင့်ဆုံးမဩဝါဒပေးပါပြီမဟုတ်လောကိုတော်ခွင့်နှင့်နတ်ဆိုးတို့ကိုနှင်ထုတ်ပါပြီမဟုတ်လောကိုတော်ခွင့်နှင့်အများစွာသောတကူတို့ကိုပြပါပြီမဟုတ်လောအများသောသူတို့သည်လျှောက်ကြလိမ့်မည်ထိုသို့လျှောက်ကြသောအခါတင်တို့ကငါအလျင်မသိအဓမ္မမှုကိုပြုသောသူတို့ငါထံမှဖယ်ကြဟုထိုသူတို့အားအတည့်လေးငါပြောမည်ကတိညင်းနဲ့ဘာမှမသက်ဆိုင်နဲ့လူတို့စီရင်တဲ့ပညာနဲ့စီမင်းစည်းကမ်းကိုတမန်ကျမ်းစာထဲမှာအဓမ္မမှုဖြစ်တယ်လို့ပြောထားပါတယ်ဥပုံနဲ့ဝိပုခြင်းကိုစန့်ကျင်နေတဲ့အဓမ္မမှုကဘာပါလဲတနင်္ဂနွေဝိပုခြင်းဖြစ်ပါတယ်ဘယ်ဝိပုခြင်းကတိပြီးဝိပုတာမျိုးဖြစ်ပြီးဘယ်ဝိပုခြင်းကမတိပဲဝိပုတာဖြစ်တယ်လဲဆိုတာကိုကျွန်တော်တို့ခွဲခြားတတ်ရမှာဖြစ်ပါတယ်သူတို့ဟာယေရှုခရစ်ကိုယုံကြည်တယ်ပေါလုကိုယုံကြည်တယ်ပေတရုကထူးချွန်တဲ့တပည့်ဖြစ်တယ်လို့တော့ဝန်ခံနေပေမဲ့ပေတရုနဲ့ပေါလုကဘယ်လိုယုံကြည်ခြင်းမျိုးရှိပြီးယေရှုခရစ်တော်ကဘယ်လိုယုံကြည်ခြင်းမျိုးကိုကျွန်တော်တို့ကိုတင်ပေးခဲ့လဲဆိုတာကိုလုံးဝမသိကြပါဘူးစိတ်မကောင်းစရာပါပဲရှင်လုကာခရစ်ဝင်အခန်းကြီး၄ငယ်16အတူကြည့်ကြရအောင်ကြည်ပွားတော်မူရာနာဇဲမျိုးတို့ရောက်ပြန်လျင်ထုံးစံတော်ရှိသည့်အတိုင်းဥပုံနေ၌တရားဆက်သို့ဝင်၍စံစာကိုဖတ်ယူခြင်းကထတော်မူ၏ဇေယျဆောင်သည့်ပရောဖက်ဟေရှာယ၏စံစာကိုပေးသည့်ဖြစ်၍စံစာကိုဖွင့်တော်မူလျင်တွေ့တော်အချက်စကားဟုမူကားထောက်ရပြား၏ဝိညာဉ်တော်သည်ငါ့အပေါ်၌တည်တော်မူ၏အကြောင်းမူကားစည်ရသားတို့အားဝမ်းမြောက်စရာသတင်းကိုကြားပြောစေခြင်းကငါ့ကိုဗိသိက်ပေးတော်မူပြီးချိန်မှသောသူတို့၏အနာကိုပျောက်စေခြင်းက၎င်းဖန်သွားချုပ်တားလျက်ရှိသောသူတို့အားလွတ်ချေအကြောင်းနှင့်မျက်စိကန်သောသူတို့အားမျက်စိပြန်မြင်ခြင်းအကြောင်းကိုပြစေခြင်းက၎င်းညှင်းဆဲခံရသောသူတို့ကိုကဲမစေခြင်းက၎င်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါ့ကိုဆေလွတ်တော်မူပြီဟုလာသည်။ကျမ်းစာကိုလက်၍ဇယျဆောင်အားပေးပြီးမှထိုင်တော်မူ၏။ဇယျ၌ရှိသောသူအပေါင်းတို့သည်ကိုတော်ကိုစိတ်စိတ်ကြည်လည်နေကြ၏။ယေရှုကလည်းယနေ့ပင်ဤကျမ်းစာချက်သည်သင်တို့ကြားသည့်အတိုင်းပြည့်စုံနေပြီဟုမိန့်တော်မူ၏။ရှင်လုကာခရစ်ဝင်ခန်းကြီး၄ငယ်16မှာယေရှုခရစ်ကထုံးစံတော်အတိုင်းဥပုံနေ့တိုင်းမှာဘာကိုလုပ်ခဲ့ပါသလဲ။ဥပုံနဲ့ဝိပုခြင်းကိုကောင်းကောင်းမွန်မွန်စောင့်နေတဲ့မြင်ကွင်းကိုဧဝံဂေလိကျမ်းထဲမှာယေရှုခရစ်ရဲ့လှူဆောင်မှုအဖြစ်ဒီနေ့ခေတ်ကျွန်တော်တို့ကပုံသက်သက်ယူပြီးလိုက်လျှောက်နိုင်တဲ့အမှန်တရားအဖြစ်တည်ထောင်ထားခဲ့ပါတယ်ယေရှုခရစ်ကဥပုံနဲ့စောင့်တဲ့ပုံသက်သက်ကိုပြခဲ့တဲ့ဆိုရင်ဒီနေ့ခေတ်ဘုရားသခင်ရဲ့သားသမီးတွေကဥပုံနဲ့ဘယ်လိုလုပ်ရမှာပါလဲသိကြတာပေါ့စောင့်ရပါမယ်ရှင်ယောဟန်ခရစ်ဝင်အခန်း23ငယ်25မှာဘယ်လိုပြောခဲ့ပါသလဲငါသည်သင်တို့၌ပြုတ်တက်ခဲ့သို့သင်တို့သည်ပြုစေခြင်းကပုံသက်တွေကိုပြခဲ့ပြီဥပုံနေပညာကိုလူသားအလုံးကိုတေချာပေါက်တင်ပေးပြီငါသည်သင်တို့၌ပြုတ်တက်ခဲ့သို့သင်တို့သည်ပြုစေခြင်းကပုံသက်တွေကိုပြခဲ့ပြီလို့ပြောခဲ့ပါတယ်တချို့ကတတ္တမနေကဥပုံနေဖြစ်တယ်ဒါဆိုတတ္တမနေကဘာနေလဲလို့မေးကြပါတယ်ရှင်လုကာခရစ်ဝင်ခန်းကြီး23အငယ်54ကိုကြည့်ကြရအောင်ထိုနေ့ကအဖိတ်နေ့ဖြစ်၍အဖိတ်နေ့ဆိုရင်တပတ်ထဲမှာပဲနေလေတောက်ကြနေဖြစ်ပါတယ်ဥပုံနေ့ရဲ့ရှစ်တရက်ဖြစ်ပါတယ်ဥပုံနေ့အချိန်ဤတည်းအခန်းငယ်55ဂါလိလဲပြည်ကကိုတော်နှင့်အတူလာသောမိမများသည်သင်္ချိုင်းတော်ကို၎င်းအလောင်းတော်ကိုအဘယ်သို့ထားသည်ကို၎င်းအကြည့်ရှုလိုက်လာကြ၏ထိုနောက်မှပြန်သွားပြီးလျှင်စီမွေးနှင့်နတ်သားမျိုးကိုပြင်ဆင်၍ပညာတော်အတိုင်းဥပုံနှင့်၌ဘယ်လိုလဲစီမွေးနှင့်နတ်သားမျိုးကိုပြင်ဆင်တဲ့မိန်းမတွေကဥပုံနှင့်ကိုမစောင့်တာမဟုတ်ပါဘူးဥပုံနှင့်ကိုစောင့်ခဲ့ပါတယ်ဒါဆိုဥပုံနှင့်ကဘယ်နှစ်မြောက်နေ့လဲ9ရက်မြောက်နေ့ဖြစ်ပါတယ်အခန်းကြီး24အငယ်1ကိုတွားကြည့်ကြရအောင်တတမနေ့ပြီဗန်နေမြောင်းနေ့ပြန်ရောက်ပြီလေပထမနေ့ဒုတိယနေ့တတိယနေ့သုတ္တနေ့ပစ္စမသတ္ထမတတမပြီနောက်ထပ်ပထမဒုတိယတတိယအခန်းငယ်24မှာပြန်ကြည့်မယ်ဆိုရင်ဥပုံနေ့ဟာတတမနေ့ဖြစ်လို့တတမနေ့ပြီပြန်လာတဲ့နေ့ကဗန်နေမြောင်းနေ့လေအဲ့ဒီနေ့မှာဘာတွေဖြစ်ပျက်လဲဆိုတာကိုကောင်းကောင်းကြည့်မယ်ဆိုရင်ပထမနေ့ကဘာနေ့လဲဆိုတာကိုကျွန်တော်တို့ကဒီထဲမှာရှာတွေ့နိုင်ပါတယ်
ခုနှစ်ရက်တွင်ပထမနေ့ရက်အာယုံတက်သောအချိန်၌ထိုမိမတို့သည်အခြားသောမိမတို့နှင့်တကွမိမိတို့ပြင်ဆင်သောနန္တာမျိုးကိုစောင့်လျက်တင်ကျိုင်းတော်သို့သွားကြ၏။ရောက်သောအခါတွင်းဝ၌ပိတ်သောကြောက်သည်လိမ့်လံလျက်ရှိသည်ကိုတွေ့မြင်၍အတွင်းသို့ဝင်သောသခင်ယေရှု၏အလောင်းတော်ကိုမတွေ့ကြ။ထိုအကြောင်းကြောင့်သူတို့သည်တွေးတော်သောစိတ်ရှိစဉ်တွင်လူနှစ်ယောက်တို့သည်ပြုတ်ပြုတ်ပြက်ပြက်သောအဝိကိုဝှစ်စင်လျက်ပေါ်လာ၏။ထိုမိမတို့သည်ကြောက်လန့်သောစိတ်နှင့်ငုံ၍နေစဉ်တွင်ထိုသူတို့ကသင်တို့သည်အသေးကောင်ရှိရာအရာ၌အသက်ရှင်သောသူကိုအဘဲကြောင့်ရှာကြသည်နည်းဤအရာ၌မရှိထားမြောက်တော်မူပြီးလူသားသည်စိုးသောသူတို့လက်သို့အံ့နှံ့ခြင်းလောဘကတိုင်မှာအသေးသက်ခြင်းကိုခံရမည်အခန်းငယ်ခုနှစ်သုံးရမြောက်သောနေ၌ထားမြောက်လိမ့်မည်ဟုဂါလိလဲပြည်၌ရှိတော်မူစဉ်သင်တို့အားမိန့်တော်မူသောစကားကိုအောင်းမေ့ကြဟုဆိုကြသည်ရှိသောထိုမိမတို့သည်စကားတော်ကိုတတိယ၍သင်ကြိုင်းတော်ကပြန်လျင်ထိုအကြောင်းအရာအလုံးစုံတို့ကိုတကြိတ်တပါးသောသူမှစ၍ကျွင်းသောတပည့်တော်အပေါင်းတို့အားပြန်ကြားကြ၏ရှင်လုကာခရစ်ဝင်အခန်းကြီး24မြင်ကွင်းကဘာပါလဲယေရှုခရစ်တော်ကတည်တဲ့သူတွေထဲမှာမှသုံးရမြောက်နေ့မှာရှင်ပြန်ထမြောက်တဲ့မနက်ခင်းပဲဖြစ်ပါတယ်ယေရှုခရစ်ဟာပသခကိုစောင့်ပြီးတောက်ကြနေ့မှာလောကတိုင်ပေါ်မှာအရိုက်ခံခဲ့ရပါတယ်တောက်ကြနေ့မှာဆုံးပါသွားခဲ့ပါတယ်တောက်ကြစနေတနင်္ဂနွေသုံးရမြောက်နေ့ဖြစ်တဲ့ဒီနေ့ကပြက်ကရိန်နဲ့ဘာနေ့လဲတနင်္ဂနွေနေ့ဖြစ်ပါတယ်ဒါကြောင့်ဒီနေ့ခေတ်တကဘာလုံးကထမြောက်ပွဲဝေပြုခြင်းကိုတနင်္ဂနွေနေ့မှာစောင့်နေကြပါတယ်။ထမြောက်ပွဲကိုတနင်္လာနေ့ဒါမှမဟုတ်ဗုဒ္ဓနေ့မှာစောင့်လို့မရဘူးလား။ဘာကြောင့်တနင်္ဂနွေနေ့မှာဆက်ဆက်စောင့်ရမှာပါလဲ။တနင်္ဂနွေနေ့မှာရှင်ပြန်ထမြောက်လို့ပါပဲ။ရှင်ပြန်ထမြောက်တဲ့နေ့ကိုအထိမ်းမှပြုဖို့အတွက်တနင်္ဂနွေနေ့မှာအားလုံးစောင့်ကြပါတယ်။ဒါပေမဲ့ကျမ်းစာကတနင်္ဂနွေနေ့ကိုဘာနေ့ဖြစ်တယ်လို့အခိုက်အမာပြောထားပါတယ်လေ။ပထမနေ့ဆိုပြီးအတိအကျရေးထားပါတယ်။ဥပုံနေ့ဟာဗေနည်းမြောက်နေ့ပါလေတတ္တမနေ့ဖြစ်ပါတယ်တနင်္ဂနွေနေ့ဟာကျမ်းစာမှာပထမနေ့ဖြစ်ပါတယ်ဒါဆိုပထမနေ့ကတနင်္ဂနွေနေ့ဖြစ်တယ်ဆိုရင်တနင်္ဂနွေနေ့ဟာဥပုံနေ့ဖြစ်ဖို့အချိန်နေကိုက်ညီလားမကိုက်ညီဘူးလားဥပုံနေ့လုံးဝမဖြစ်နိုင်ပါဘူးဘာကြောင့်လဲဆိုရင်မိမတို့သည်ပညတ်တော်အတိုင်းဥပုံနေ့၌အလုံးမလုံးပဲနေကြ යි ဆိုပြီးနောက်နေ့ဘာဖြစ်ပျက်ခဲ့ပါသလဲယေရှုခရစ်တော်ဟာဥပုံနေ့အပြီးနောက်တစ်ရက်မှာတင်ခြင်းကနေထမြောက်ခဲ့ပါတယ်။တနင်္ဂနွေနေ့မှာယေရှုခရစ်ကထမြောက်ခဲ့ပြီးထမြောက်တဲ့တနင်္ဂနွေနေ့ကိုကျမ်းစာကပထမနေ့လို့ပြောခဲ့ပါတယ်။တတိယနေ့လို့လုံးဝမပြောပါဘူး။ဒါကြောင့်ဥပုံနေ့တန့်ရှင်တဲ့ပွဲတော်ကိုကျွန်တော်တို့သားသမီးတွေကိုခွင့်ပြုပေးတဲ့ကောင်းကင်အဖေအမေကိုထာဝရဘုန်းတော်နဲ့ချီးမွမ်းခြင်းကိုပြန်ပေးကြပါစို့။ဥပုံနေ့ကိုမှန်မှန်ကန်ကန်စောင့်ပြီးပဒကကိုလည်းမှန်မှန်ကန်ကန်စောင့်ပြီးတော့ဗြိဉ္ဉ်တရားသစ်ကိုလည်းမှန်မှန်ကန်ကန်စောင့်နိုင်အောင်ဟောပြောနိုင်တဲ့ဗြိဉ္ဉ်တရားသစ်ရဲ့အမှုထမ်းတွေဗြိဉ္ဉ်တရားသစ်ရဲ့ဧဝံဂေလိကင်းစောင့်တွေအားလုံးဖြစ်ဖို့တောင်းဆိုရင်နှုတ်ကပတ်တော်ကိုနှိမ့်ကုန်ချုပ်လိုက်ပါတယ်။ကျေးဇူးတင်ပါတယ်။